the tour studio le phit par the studio my god studio wa amak sa aru Auckland ga okay เตียงยงเตียงยงဖြစ်ပါတယ်ဒါဒီ Auckland ရှိရဲ့ Choru Burmese community ရဲ့ဖောင်ဒါကြီးဖြစ်ပါတယ်တကယ်လုံးဝ music ကိုအရင် crazy ဖြစ်တဲ့ creator တယောက်ဖြစ်ပါတယ်ဒါ Choru ရဲ့ studio ဖြစ်ပါတယ်ဒါက studio တစ်ပေါ်เนาะ Cho Jozo နေတဲ့ site တုန်းက studio ဟောင်းနေမှာလေကွာအခုကလုံးဝအရင်မှတော့ yes all you are did it today ကျောင်းစုံနေတဲ့ကိုအားပေးချင်တဲ့ပရိသတ်ရှိရင်တော့ကျောင်းရဲ့ကျောင်းစုံနေတဲ့ကမြန်မာနိုင်ငံမှာဆိုလို့ရှိရင်မေလိုရဲ့ flow streaming ရမှာနားဆင်လို့ရမှာဖြစ်ပြီးတော့ international streaming နဲ့ဆိုလို့ရှိရင်တော့ Spotify, iTunes, Apple နဲ့ YouTube တို့မှာရှိဖြစ်ပါတယ်။ဒါကတော့ကြုံရပါတော့နော်။ဟုတ်ဒါကတော့ကျောင်းကိုဖန်ညီပုံမှာမြန်မာလေးဖြစ်ပါတယ်။ကျောင်းရဲ့ community မှာဒီခက်တဲ့ကျောင်းတချင်းတွေကပုံပြီးတက်ပြီးနေသတ္တမိကတော့ရဲကိုပုံရနေပါပြီ။ဒီသွားရင်တော့ချင်းတိုက်တဲ့နေ့မှာကိုကဘာကိုသတိထားမိလဲဆိုတော့ကိုတချင်းကိုကိုဆိုတာမှအချင်းစာသားတဲ့ဘေးပါလေ။ကိုတချင်းကိုကိုဘလောက်ပိုင်ပါရဲဘဲပြောပြောစာဒီပြန်ပြီးတော့တိုင်မီနေမှတ်ကြရဲဘီဒီဘားရဲ့ခောက်ရည်ကြီးအကုန်လုံးမှတ်ရတဲ့အတွက်ကြောင့်မို့လို့ကိုတချင်းအစ်တပုတ်ကိုပြန်ဆိုရတယ်လို့ပါပဲ။ဆိုတဲ့နဲ့ဒီပွဲအတွက်တချင်းတွေကိုစပြီးပြင်ဆင်တာ April 2000လက်စီက April လောက်ထဲကကျော်တို့ပြင်ဆင်တာပေါ့နော်တချင်းတွေတိုက်ရတယ်ဆိုဆိုလို့ရှိရင်တာရောင်းကကနေပြီးတော့ Auckland ကိုသွားပြီးတော့တချင်းတိုက်ရတယ်အချိန်ကြီးပေးရတယ်ပြီးတော့ဒီပွဲကရလာတဲ့ကျူမြတ်ဒီအားလုံးကိုလည်းမြန်မာနိုင်ငံမှာရှိရဲ့လိုအပ်တဲ့နေရာတွေမှာလူသန်းနာဖြစ်ပါလေ။ဒါကြောင့်မလို့ချောဟာဒီပွဲကပြင်းမှန်းပြီးမဲပြောလဲပြောရတယ်။ပြီးတော့ကိုယ့်ရဲ့လူအားကားချွေးနေစာနဲ့လည်းကိုယ့်ရဲ့အမှုပညာနဲ့လည်းပံ့ပိုးပေးကူညီပေးရတယ်ဆိုတဲ့အခါကျတော့အရင်ပြောရတဲ့ပွဲလေးဖြစ်ပါလေ။မာချော community ကပွဲလေးလုပ်လို့ဂျင်းလာစုဖြစ်တာပါ။အာဆာဘီရောမိတ်ကနောက်ထဲခန်းထဲမှာမိတ်ကလိုက်နေပါတယ်ဟုတ်ပါစေအောက်ထက်ကဒီလိုလေးကိုထားပါတယ်ချင်းတော့ဆိုပါမယ်အဲတဘောကတော့ချိုးရဲ့ကိုပိုင်ချင်းနဲ့နောက်ထပ်နှစ်ဘောကတော့အာရီဘက်ကရဲ့ဆိုရာရဲ့ပြီးတော့အဲမက်ဖြူရဲ့လန်ကွေဒါဗန်နီရရွှေပြည့်ရဲ့အချင်းမျိုးချိုးရဆူရတာဖြစ်ပါတယ်မနေ့ကချိုးတဲ့ချင်းနဲ့အကုန်လုံးပဲချိုးဆူချင်တယ်ဒါပေမဲ့သူတို့တွေကသူတို့ကြိုက်တဲ့အချင်းလေးတွေလည်းရွှေပြည့်လိုချင်းလေးကိုဆူပြပါတယ်
နောက်ဘက်မှာပြန်ဆုံနေ